စာရေးဆရာမစင်းများများရေးသားတဲ့ဆရာဝန်ကတော်ဤမှတ်တမ်းများဆိုတဲ့စာအုပ်မှာတန်တရာတော်ကိုဖျက်ကျော်ခြင်းဆိုတဲ့အကြောင်းအရာနဲ့ပါရမီဖြည့်ဘတ်ဆိုတဲ့အကြောင်းအရာလေးများကိုဖတ်ပြပေးသွားမှာဖြစ်ပါတယ်။တန်တရာတော်ကိုဖျက်ကျော်ခြင်းကျမထူးထူးခြားခြားရေးရတဲ့မှတ်တမ်းတွေထဲမှာထူးထူးခြားခြားအဖြစ်အပျက်လေးတွေကလည်းအများကြီးရှိနေခဲ့ပါတယ်။ကျမဆရာအတတ်တင်နီးပြဆရာမဘဝမှာဆရာဖြစ်ပြီးသားဆရာမတွေကိုသင်ရသလိုဆရာမဖြစ်သေးတဲ့ဆရာမလောင်းတွေကိုလည်းသင်ခဲ့ရပါတယ်။ကျမကနှစ်ဖက်နာနှစ်ဖက်မျက်လုံးနဲ့မြမြတတာကြည်တက်ကြားတတ်တဲ့သူမို့ကျမကိုသူတို့ရဲ့အတွင်းရေးဘာညာတာရကာတွေကိုတိုင်ပင်လေးရှိပါတယ်။ကျမတတ်နိုင်တဲ့ဘက်ကလည်းအခုအညီလိုရင်ကူညီပေးဖြစ်ခဲ့ပါတယ်။ဈေးပေးကန်းကဆရာမဘဝရောက်တဲ့အခါကျလဲဆရာစင်းကိုတိုက်ရိုက်မပြောရတဲ့အမျိုးသမီးလူနာတွေကကျမကိုသူတို့ရဲ့ယောဂစင်းမြစ်ကိုအရင်ပြောပြပြီးသူတို့ပြောပြတဲ့ယောဂါကိုကျမကဆရာစင်းကိုပါဇက်အငှားနဲ့ပြန်ပြောရလေရှိပါတယ်။ဘယ်လိုပဲဖြစ်ဖြစ်ကုသမှုအောင်မြင်နေဆိုပျော်ရွှင်ကြနေရတာပေါ့။အထူးသဖြင့်တော့ကျမကမိန်းမတစ်ယောက်ဖြစ်နေတဲ့အပြင်အမျိုးသမီးယောဂါမိုင်ရိုမာကြောင့် TAH တအိန်ဥအိန်တအိန်ကောင်းခွဲစိတ်ခံထားရတဲ့သူမို့အမျိုးသမီးယောဂါလက္ခဏာတွေကိုစိတ်ဝင်တစားလေ့လာဖြစ်ပါတယ်။ဆရာစင်းနဲ့အချိန်ပြည့်နေပါဆေးကန်းနေရတဲ့သူမို့တော်ယုံယောဂါလက္ခဏာတွေကိုတော့သိနိုင်နေခဲ့တာပါ။အဲ့လိုသိနေနိုင်ခဲ့ခြင်းကပဲမိန်းကလေးတယောက်ရဲ့အရှက်နဲ့တိတ်ခါကိုအိန္ဒြေရရနဲ့ရဲရဲဝံ့ဝံ့ရင်ဆိုင်ဖို့ခွန်အားပေးပြခဲ့တာပါ။ပခုတ်ကူမျိုးအမတ်၁၁ရက်ွက်ထဲကမျက်လုံးဆွေဆွေနှာခမ်းထူထူလူပုံဝဝမလှမပပေမဲ့သမီးလိမ္မာတယောက်အဖြစ်နဲ့တော့ရွှေတုတ်ကျမခေါ်တဲ့နာမည်ကိုအတိအမှတ်ပြုဖြစ်ပါတယ်။သူ့မောင်လေးနဲ့သူ့အဖေသူ့မိသားစုကိုစည်းကမ်းအမြဲလာပို့နေကြသမီးလေးပါ။သူ့ပုံကဘလို့မှကလတ်တက်တက်ပုံစံမပေါက်ဘဲတည်ငြိမ်ပါတယ်။မိဘတွေကိုတိတ်ခါမဲ့အောင်လုပ်မဲ့သမီးမဟုတ်မှန်းကျမအာယုံတိနဲ့ယုံကြည်မိပါတယ်။စည်းကြိုယောဂာတဲ့အဖေကိုစည်းကမ်းလိုက်ပို့တဲ့ရွှေတုတ်လေးကတခါလာရင်တခါဝလာတာပုံပြက်ပန်းပြက်အထူးသဖြင့်ခန္ဓာကိုယ်ကတိတ်မဝပဲဘိုက်တစ်ခုတည်းစူပြီးတီချဝနေတာပါမသိရင်ဘိုက်ကြီးတယ်6လဘိုက်လောက်ကိုရှိနေတာပါရွှေတုံမှာအမျိုးသမီးယောဂါ G8 တို့အလုံးတို့ဖြစ်နိုင်နေဆိုတာကျမရိပ်မိခဲ့ပါတယ်ရွှေတုံကရုပ်ရည်မလှမပသလိုအသက်အရွယ်အရာလဲရင့်ကျက်တည်ငြိမ်တဲ့အရွယ်မို့ကလီကမာကိစ္စတွေမရှိနိုင်ဘူးလို့တတိချယုံကြည်တဲ့စိတ်အခံနဲ့ရွှေတုံသူ့အမေကိုဆေးလာပြတဲ့နေ့မှာကျမတူးတူးတိတ်တိတ်မှာဖြစ်ပါတယ်။သမီးမနှက်ဖြက်မနှက်ဆီယမစီလာနိုင်မလား။သမီးဘိုက်ပူနေတဲ့ကိစ္စဆွေးနွေးခြင်းလို့သမီးရိုးသားမှန်းသိတယ်။တန်တရာလုံးဝမရှိဘူး။ဒါတော့ယုံမျိုးသမီးယောဂါတစ်ခုခုဖြစ်နိုင်လို့စစ်ဆေးစီခြင်းလို့ပါ။မနှက်ဖြက်မနှက်ဆယ်နာရီလောက်လာခဲ့လို့ကျမရွှေတုတ်ကိုမှာလိုက်ပါတယ်။ရွှေတုတ်ကမပြတ်မကွက်ကိုလာပါတယ်။သူဘိုက်ပူတဲ့ကိစ္စနဲ့ပတ်သက်ပြီးသူတို့ရက်ွက်ကလူတွေကလည်းတီတို့တီတို့ဆွေမျိုးတွေကလည်းတန်တရာအကြည့်နဲ့အဖေကလည်းစကားမပြောအတော်တွေကလည်းအားတိုင်းစီးစစ်ကတ်နဲ့စီးခဏခဏစစ်ခိုင်းနဲ့သူ့မှာစိတ်ထိခိုက်ရကြောင်းပြောပါတယ်ကျမကသမီးရိုးရိုးသားသားဆိုတာသိကြလားယာသီလာလားဆိုတော့သူကရိုးသားတဲ့အကြောင်းအခိုင်အမာကိုပြောပါတယ်သူ့ရဲ့ကိုဝင်တယ်လို့ပူနေတဲ့ဗိုက်ပြဿနာကိုဖြေရှင်းဖို့ကျမကဖြောင်းဖြားရပါတယ်ချေအိရှိရင်လဲဗိုက်ပူတက်တဲ့အကြောင်းသားဖွားမီးရဲ့အထူးကုနဲ့ပြဖို့အထရာဆောင်ရိုက်ကြည့်ရင်အပြေမှန်သိနိုင်တဲ့အကြောင်းစောစောစီစီကုသတဲ့နယ်လို့ပြောတော့ရွှေတုတ်လေးကသဘောတူလက်ခံပြီးသူ့အိမ်ကိုဖွင့်ပြောပြီးစေးကုမယ်ဂတိပေးသွားပါတယ်မိမသားဘဝဆိုတာကလည်းသိတဲ့အတိုင်းစူးပေါ်ဖတ်ကြလဲဖတ်ဖတ်ပေါ်စူးကြလဲဖတ်ပဲနစ်နာရတဲ့သဘောမို့ရိုးရိုးသားသားမိမယောဂါပေမဲ့ရေအိတ်ကြီးကကိုဝင်တယ်လို့ဗိုက်ပူစေတဲ့အခါမတိနားမလဲပဲအမနာပစကားအတင်းဆိုကြသူတွေကြားမှာရွှေတုတ်ဘလောက်အခံရခတ်မလဲဆိုတာကျမသဘောပေါက်နားလည်နိုင်ခဲ့ပါတယ်မိမချင်းစာနာမှုနဲ့ရွှေတုတ်ကိုတေချာဖြောင်းဖြတိုက်တွန်းခဲ့တာပါရွှေတုတ်အိုကြီးပြတဲ့အခါ
Atrasang api ma pore atai, kuta layin, pawen jenye ten sao ne amyene, tu lo tanda ya gu, chanayin ba zi lule, su taong ya baare. Shwe tau si ga, tarin asa anna piyao toa bi, jama ne tu, tamma dwe pieta, achein cha toa bi me, jama ga ro, shwe tau gu tati ya ne mi baare. Jama piore atai, kuta piye la lu, saipu ne mi baare. Tanne ni ba lao achein ma, Ainong cha tuare shwe tauka, tu amyo taane atu, sega ngu laapi, jama gu jesu tenjaan piyo ke baare. Tu cha chen laama piyo pieta, kwen lo po ne, tu kwe tau te ye eka, to do jire sura, piyo piya baare. Jama ne shwe nwe re achaun we, tu ain piyan piyo ro, jama achan pege re atai, shwe tau to mi taasu ka, lele za za lo sa mu atu ato, alo ngu jena piti piyami ra ba. Se pia nya ga le nan ne san che, lure ga le, ten ya mnye ya atwe ne, tan da ya mnye lo nwe cha ga, lo myao ao, ke te nai mu atwa to, jama ma, piti pia lo ma sao nai ma bu. Ma chanbo myo wen to la yi re, tau ta ji wen ga le, shwe tau lo a pia pia myo, jom bu jao, hai nyi jong, chao chao ji wa ma, ta wong cha rong ka la ma, tau ya re ma, a pe ne tami, Na ure atu nere akha, jie ek kei sa jao, tami ne aphe go, yo sot da jao, tami lo tu ye jie ek go, siya ga khwe pe ke pi, lure ye tante ya go, khyao pe ke ya jao, jama u pyo pya bu baare. Mengkali re ye bawa ashe a jao ji pi, siyong si gan pya ya ma, don so keyin, malula ate sojo re pyanai na le, tingan sa ba, pyo sen le re, kurang tan shen pyo sen le ya ne, Amyo tami yoga, mairo ma, jie eik, ata loo nwe ne, bong bia bang bia, nek sa tamhu gu, tadi taabu ro, lu ame lu te maare. Jamaru mya maare ye, shi cha loo ne, thongdan sen la daliri ja ma. Takha diyan ma ro, tanda ya dogu, kak khe swa, jo pya ya li shi re su ra le, jamaa yi jen ne, mat dan tapo ma, ba ge baare. Parami phipa sure a jaunli salla papya ba me. Parami phipa. Segan sure da ba wa ga. Nadu miya su wea a shep ba. Juta yin da kegu da ya ya ziya ba. Yoyi asen piu miya chen a. O jen nao song si ji di su da lu. Tinte piu miya te. Yoyi asen o. Yoga sure man na su ga. Nao shep piya si re a ka. Pong mong le nalan matu nai du re miya ya re a ka. Jama siya wonga do pike ya ra gu, dwe bi jina mi baare. Ati ba wa ga, mo miya de kao mu kutu jao na. Luna atak ke ten jen sure atak pya nyane, atak mwe gwen ya ra ba. Lu atak ha, po ma pya nai lao ao, ta mo ji ma, mo miya la baare. Asaru yo ziya ma shi aungu, ji jie miya miya la baare. Bawa pe kutu jao, siya wong pya kwen ya re po gu dwe. Siya wonga do pya kwen ya re du ha. Taong loa mao maara, ata siga ne jena. Luna ata ko, ata bhyane chen sataare. Loongwa ma lo ten bu lo, jama ten maare. Du sura, atoi ata ne pwe si taare, budu senwe ba. Na jen pe, o jen pe, te jen pe, taong pe go, ma pya mene ma lwe ma tui, jen sa ya me du ji baabe. Siya wonga pya ne, luna re go ke ten kuta ya ma pya ta lo. Ta chen cha yin le, Koga luna apyane. Siya wan tiyao ye kuta pi mugo. Malwe matwe khanzaya me ture jibabe. Jama ye patama sa au. Jama siya wan gato. Aumien toaro. Lu ato myamya ga. Siya wan we. Siya wan gato rego. Sewen sa mu po la pi. Siya wan we ye bawa. Siya wan gato ye bawa rego. Tere wen wen li la jara tuya baare. Jama kura inga le. Siya wen garo a chen chen gu, se wen da za li la pye paare. A tu da pye to, jama ga a soya a lo ma lo pe, a shen a wa a tau a pan ken ken ne jat di pi. Ao mien ni re, a tui ri yoga gu, ji pi siya wen garo pa wa gu ba. A soya se yo nga, a tu gu siya wen we a tu a to, e nga, e ndu ta ta he, a tau a gu ma pa be, a lue da gu jat di nai ma re. Nyama piye jama yi sanne ka, Nai ngay ya cha ma, PhD bwe yula nai ne, siya won ne ra ye. Siya won jiri ga, si niya siya won jiri ye, atui echong ta lo mu ri ga.
သူတို့ရဲ့စည်းကမ်းအောင်မြင်မှုကိုလမ်းကြောင်းပေးတာပါ။တစုံတရာမှားယွင်းလွဲချော်မှုရှိခဲ့ရင်နောက်ဈေးရုံမှာလူနာရှင်ရဲ့သဘောတူခွင့်ပြုချက်လက်မှတ်ယူပြီးသားမှုသိပ်ပြဿနာရှိလာတာမဟုတ်ပါဘူး။လူနာများလို့ကိုပိုင်စည်းကမ်း၃ကမ်း၄ကမ်းပြေးထိုင်ရလို့ပင်ပန်းတာကလွဲရင်ဝင်ငွေကလည်းတောက်တောက်လဲပါ။ဈေးကုမ္ပဏီတွေဆိုတာလေဈေးကွက်စည်းပွားရေးကိုအကွက်မြင်တဲ့လူတွေမို့ကိုကုမ္ပဏီရဲ့ဈေးကဈေးကွက်ထဲမှာဈေးလောကမှာတော့ဖြစ်နေဖို့ဝန်ဆောင်မှုကလည်းလူလီသေးမရှိပါဘူး။လူနာတွေကလည်းအထူးကုတယောက်ကိုပြမယ်ဆိုတာနဲ့ငွေဒုတ်ကအသင့်ပါပြီးသားချေးငှားပေါင်နှံလာတာမျိုးတွေရှိပေမဲ့ပြည့်ပြည့်စုံစုံပါ။ယောဂါရှာလို့သမျှစိတ်ကြိုက်ရှာဖွေခွင့်ရှိပါတယ်။တိကျတဲ့အဖြေကိုခင်မီစက္ကရိယာတွေအဆင့်မြင့်ဓာတ်ခွဲကန်းကသွေးအဖြေအထရာဆောင်အဖြေဓာတ်မှန်အဖြေတို့ရဲ့အကူအညီနဲ့အနာနဲ့ဆေးတက်အောင်ပေးနိုင်စွာလည်းရှိပါတယ်။လူနာတွေခမရလဲရွေးချယ်ခွင့်နည်းပါတဲ့ကျွမ်းကျင်တဲ့ဆရာဝန်နည်းပါမှုမှာလူနာတွေဘလောက်များများကိုယ်ဝေဒနာအတွက်တော့အထူးကုဆရာဝန်ကိုချိတ်မိတ်တီးခံပြီးစောင့်ဆိုင်းပြရစမြဲပါပဲ။လူနာကသူ့ဝေဒနာကိုစီကာပတ်ကုံဘယ်လိုမှပြောခွင့်မရပေမဲ့စေစစ်ချက်တွေရဲ့အဖြေနဲ့ကုသမှုကိုကျေနပ်စွာလက်ခံစမြဲပါငွေထုတ်ပိုက်ပြီးကြီးပြူစွာဆေးဝယ်မြဲပါအစိုးရအလုံးမဝင်နဲ့ဂျီပီဆရာဝန်တွေကတော့ကိုကုတဲ့လူနာကိုကိုယ်တိုင်တာဝန်ယူရတာပါလူနာရဲ့တည်ခြင်းရှင်ခြင်းကဂျီပီဆရာဝန်လက်ထဲမှာသိက္ကူအရေးပါတာမို့အစစအရာရာဂရုစိုက်ရပါတယ်စိတ်ရှည်ရပါတယ်မန်တယ်ဖီဇီကယ်နှမျိုးစလုံးအတွက်လူနာရဲ့အလုံးအကိုင်းမိသားစုဘဝနောက်ခံအခြေအနေအစုံကိုသိထားနားလည်ထားရပါတယ်။တချို့ဆိုခန္ဓာကိုယ်မှာဘာယောဂါမှအထွေအထူးမရှိပဲအမြဲလိုနေမကောင်းဖြစ်နေသူတွေကိုတွေ့တဲ့အခါသူ့ရဲ့ယောဂါစင့်မြစ်ကိုမေးတဲ့အခါစိတ်ခံစားမှုနဲ့ဆိုင်နာမျိုးဆိုတာမန်ကုထုံးနဲ့မရပဲအနုစားစိတ်ယောဂါလေးတွေကိုသွဲဝတ်သောနည်းနဲ့ကုရတာပါ။အရာရာအားလုံးရဲ့ပဲ့ကန်ရှင်အဖြစ်GPC ရေကတော်တော်ကိုစိတ်ရောလူရောပင်ပန်းပါတယ်ရက်ွက်ထဲမှာမြို့ထဲမှာလူနာတွေနဲ့အတူတသားတည်းဖြစ်အောင်နေထိုင်ရင်းနဲ့ပဲဘဝကိုယုံကြည်မှုအပြည့်နဲ့အောင်မြင်စွာတည်ဆောက်ရတာပါအဲ့လိုတည်ဆောက်နိုင်ဖို့အတွက်တော့ GPC ဝန်တွေရဲ့နောက်ကသူတို့ရဲ့ပါရမီဖြည့်ဖက်ဆရာဝန်ကတော်တွေရဲ့အကူအညီလိုအပ်ပါတယ်အောင်မြင်တဲ့အထွေထွေယောဂါကု GPC ကနေမှာအထူးသဖြင့်ကျမတို့လိုအိမ်နဲ့စည်းကမ်းတွဲဖွင့်ထားတဲ့သူတွေမှာ GP အတော်များများကတော့အိမ်မှာတင်စည်းကမ်းဖွင့်ထားတာများပါတယ်။လူနာနဲ့လူနာရှင်နဲ့ဆရာဝန်ကတော်ဆိုတာကလကာခြားထားလို့မရနိုင်ပါဘူး။ဆရာဝန်ကတော်တယောက်ရဲ့ရင်းနှီးနှွေးထွေးတဲ့ဖော်ရွေမှုဆရာဝန်ကိုစေးကုခြင်းအလုတ်ကလွှဲရင်ကြံတဲ့အလုတ်မှန်သမျှပခုံးပြောင်းတာဝန်ယူလှုပ်ဆောင်ရမှုတွေကအရေးကြီးတဲ့အခန်းကဏ္ဍမှာပါပါတယ်လူနာဆိုတာလဲသိတဲ့အတိုင်းလေလူရန်စားစုံမဆုံဘုံကြီးသီလရှင်ဝန်တန်းခလေးလူကြီးအယက်သမားစေးသမားစိတ်တဆသမားဆက်ဝေါ်ကာတွေနဲ့တော်တော်ကိုစုံပါတယ်စည်းကမ်းဆိုတဲ့နေရာကိုချမ်းသာမှဝိစားစင်ရင်မှုတင့်တယ်မှငွေအလုံးအလောက်ပါမှစည်းကမ်းလာခဲ့လို့ပြောလို့မရပါဘူးအရေးပေါ်အခြေအနေမျိုးမှာဆရာဝန်ကတော့ဓာတ်မှန်ဖို့စိုက်ထုတ်ပေးရတာမျိုးတွေရှိပါတယ်။နဖူးပေါက်တာ၊ခေါင်းပေါက်တာ၊ဒူးကွဲတာအစုံ၊သွေးတံရဲရဲတွေနဲ့အမလီအဖလီအော်ပြီးငိုယိုသူတွေနဲ့ဈေးကန်းထဲမှာဆရာဝန်ကအမှားအယွင်းမရှိကုသနိုင်ဖို့ဆရာဝန်ကိုယ်တိုင်ကြည်လင်ချမ်းမြေနိုင်စေဖို့နောက်ွယ်ကခင်မွန်းတွေကိုပံ့ပိုးပေးရတာဆရာဝန်ကတော်တွေပါ။နောက်ခံတိုက်စစ်မှုတွေလိုပါရမီဖြည့်ဖက်ကောင်းတယောက်အဖြစ်အစစအရာရာအနစ်နာခံပြီးဖြည့်စည်းပေးရသူတွေကကျမတို့လိုဆရာဝန်ကတော်တွေပါလူမှုပတ်ဝန်းကျင်မှာလူတွေအပေါ်မောက်မာတာရိုင်းဆိုင်တာနိုင်လိုမင်းထက်လှုပ်တဲ့သဘောထားသေးသိမ့်နဲ့ဆရာဝန်ကတော်တွေလည်းရှိပါတယ်ဒါပေမဲ့ဆရာစိမ့်တို့အပတ်စဉ်ကဆရာဝန်ကတော်အတော်များများကတော့ကျမလိုပဲခင်မွန်းတွေကိုပံ့ပိုးကူညီပါရမီဖြည့်ပေးသူများပါတယ်ကုသိုလ်လေးရဝမ်းလဲဝဂုံတိတ်ခါလဲရှိတဲ့မွန်မြတ်တဲ့ဆရာဝန်အလုတ်ကိုက
ကျမတံမိုးထားလေးစားရင်လည်းပဲဆရာအတက်တင်ဆရာမဘဝဝိယုံလွာကိုချုပ်ခဲ့ရပြီးဆရာဝန်ကတော်ဝိယုံကိုခြုံလွှမ်းခဲ့ရပါတယ်။ကျမဘဝရဲ့ယက်တီမှုတွေကလည်းစာတင်နဲ့ဆရာမဘဝကနေစီပေးကန်းကဆရာမဘဝနဲ့မနာလိုကင်းဝင်တူရှင်းစွာဖြူဖြူစင်စင်နဲ့ယက်တီနိုင်ခဲ့ပါတယ်။ဆရာဝန်ကတော်ဆိုတဲ့ဝိယုံလေးကိုမျက်နှိုးစွာခြုံရင်းဆရာစိမ့်ရဲ့ပါရမီဖြည့်ဖက်အဖြစ်ဘဝကိုရိုးရှင်းစွာဖြတ်တန်းဖြစ်လာပါれ။ကျမစာတင်ကန်းနဲ့ကြောခိုင်းနှုတ်ဆက်ပြီးဆရာစိမ့်စည်းကန်းကိုထဲထဲဝင်ဝင်ကူညီလောက်ကင်ပေးချိန်ကစပြီးကျမအဆသာအရာရာကိုတီးခံစိတ်မွေးခဲ့ပါれ။လူနာတယောက်ရဲ့ဝေဒနာကိုလူနာကပဲအတိဆုံးပါ။လူနာဖြစ်ပြီးဝေဒနာစတင်ခံစားရပြီးဆိုကြတဲ့ကကိုရောစိတ်ပါမကြမ်းမာနိုင်တော့ပါဘူး။အဲ့လိုလူမျိုးတွေကိုရည်နှစ်သူဝါကူထိုးဖို့မသင့်တော်ပါဘူး။အရာအားလုံးဟာကိုပြုတ်တော့ကံကိုထံပြန်လေရှိပါတယ်။အရာရာမှာငါသာဆိုရင်ဆိုတဲ့ကိုချင်းစာတရားနဲ့တွေးပေးလိုက်မယ်ဆိုရင်အားလုံးကြည်နူးကြည်နက်เสียပါ။လူနာတွေနဲ့လူနာရှင်တွေထဲမှာလဲ31ပုံပြင်ပကလူတွေလိုဘလို့မှခွင့်လွှတ်လို့မရနိုင်အောင်ဆိုးတဲ့လူတွေကြုံမှုပါတယ်။ဇာဝန်တွေထဲမှာလဲအတ္တကြီးပြီးငွေနောက်ကောက်ကောက်ပါအောင်လိုက်ပြီးငွေမျက်နှာတစ်ခုတည်းနဲ့ဘဝကိုတီဆောက်ပြီးမြစ်တာတရားကင်းမဲ့ဆုံးမှာနေသူတွေရှိပါတယ်။ကျမကိုတွေ့ပါ။အားလုံးဟာဆက်ယုံမဟုတ်ပဲလူသားစစ်စစ်တွေပါ။ရှင်တော်မြတ်ဖရာတော်မလွန်ဆန်နိုင်တဲ့တည်ခြင်းတရားကိုရင်ဆိုင်ရမယ့်သူတွေကြီးပါ။အရာအားလုံးကိုမျှမျှတာတာနဲ့စိတ်နှလုံးအေးချမ်းအောင်ကုသိုလ်စိတ်လေးမွေးတက်အောင်ကြိုးစားနိုင်ရင်တော့အကောင်းဆုံးပါ။ကျမစေခသိမ့်မယူတဲ့ဆရာဝန်ကတော်စေတနာဆရာဝန်ကတော်ဖြစ်ရလို့လူနာများပြီးငွေများများမရတဲ့ဘဝမှာလဲထိုက်တဲ့နဲ့ပြည့်စုံလုံလောက်အောင်လူတန်းနိုင်မှုနဲ့တည်းဘဝကိုကျေနပ်နိုင်ခဲ့ပါတယ်။ကျမရဲ့နောက်ဆုံးထွက်သက်သည့်ဆရာစင်းရဲ့လူနာရီအပေါ်ကအမျက်မထုတ်ခြင်းနဲ့အဖြူရောင်စေတနာကိုဘယ်တော့မှအယောင်မဆိုးရလေအောင်ကျမကပါရမီဖြည့်မဲ့သူပါ။ဒါကမှန်သောသစ္စာပါ။စာရေးဆရာမစိမ့်မြမြရေးသားတဲ့ဆရာဝန်ကတော်ဤမတန်းများဆိုတဲ့စာအုပ်မှတန်တရာတော်ကိုဖျက်ကျော်ခြင်းဆိုတဲ့အကြောင်းအရာနဲ့ပါရမီဖြည့်ပတ်ဆိုတဲ့အကြောင်းအရာလေးများဒီနေရာမှာပဲပြီးဆုံးပါပြီ။